တ်ပါတယ်ဘာလို့လဲဆိုတော့ကိုယ်တိုင်လည်းအချောက်ခံရပူခဲ့လို့ပါဟိုကျွန်တော်အနေနဲ့ပေါ့နော်ကျွန်တော်ဆယ်တန်းတော့ကကျွန်တော်အစုပ်ထဲမှာရေဝင်ဘူးတယ်ရေဝင်ဘူးတော့အစုပ်ပေါ့နော်ဆယ်တန်းစစတက်မဲ့နှစ်မှာပဲကြောင်းတော့မတက်သေးကျွန်တော်အစုပ်ထဲမှာရေဝင်တော့ရေဖောက်ထုတ်ဖို့အတွက်ကိုကျွန်တော်ဆေးုံတက်ခဲ့ဘူးတယ်အမှကျွန်တော်တက်တဲ့ဆေးုံမှာဟိုတက်ခဲ့တဲ့အတော်တွင်တော့ကျွန်တော်တခါမှမကြုံခဲ့ဘူးအဲဒါမဲ့အဲ့ဒီအမတ်တရအခုချိန်ထိကိုအခုပြန်တွေ့တိုင်းလဲအခုနည်းနည်းလေးကြက်သိမ်းထားရတယ်ဘာဖြစ်လို့လဲဆိုတော့ဟိုဘောနော်အားလုံးကြုံမှုနေကြလို့မျိုးဖြစ်နေကြလို့မျိုးညဘက်မှာကြုံနေရတာမျိုးမဟုတ်ပဲနဲ့ကျွန်တော်မနက်ပိုင်းမှာကြုံရတဲ့အဖြစ်အပျက်ကြီးလည်းဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့လဲဟိုဒါတကယ်အချောက်ခံရတယ်လို့ကျွန်တော်ကိုယ်တိုင်ခံစားခဲ့ရတာပါအဲ့ဒီဆေးုံမှာဘောနော်ကျွန်တော်ဆေးုံဆင်းရမယ်ဆိုတော့မနက်ပိုင်းလဲရောက်တော့အားလုံးကစေယုံမှာကျွန်တော်တို့ယူလာတဲ့အတုံးဆောင်ပစ္စည်းတွေအားလုံးကျွန်တော်တို့ကားပေါ်တွေတင်ကြတယ်ကျွန်တော်မိဘတွေကလည်းအကုန်လုံးဆင်းသွားကြပြီပေါ့နော်အပေါ်ဓာတ်ကနေအခန်းထဲကနေအကုန်လုံးထွက်သွားကြပြီကျွန်တော်ရဲ့ဦးလေးတယောက်ရဲ့နှစ်ယောက်ပဲကြံခဲ့တာကြံခဲ့တဲ့အချိန်မှာအဲ့စေယုံထဲမှာကျွန်တော် TV ကိုဖွင့်ထားခဲ့တာ TV ဖွင့်ထားပြီးတော့ကျွန်တော်ဦးလေးကအဲ့ဒီကျွန်တော်တို့နေတဲ့အခန်းလေးထဲကတိုင်းလက်ထဲမှာသူရှိတယ်ရှိတဲ့အတွက်ကြောင့်မလို့ကျွန်တော်ဦးလေးကိုစောင့်ရင်းနေပေါ့အတူတူထွက်မယ်ပေါ့ဆိုပြီးတော့ပြီးလဲပြီးသွားအောင်ဦးလေးနဲ့ကိုယ်နဲ့အတူတူထွက်ဖို့လို့လုပ်နေတဲ့အချိန်မှာအာကျွန်တော်အခန်းဝါကိုလမ်းလျှောက်သွားတဲ့အချိန်အဲ့ TV ကဖွင့်ထားရင်တန်လိုင်းနဲ့ရုပ်တွေရုပ်တွေကြီးပေါ်လာတယ်ရုပ်တွေထားလဲထားပြီးတော့သူ့အတူ TV ကပိတ်သွားပိတ်လဲပိတ်သွားကိုကကိုယ်စိတ်ထဲမှာတော့TV မီးပြတ်သွားတယ်ပဲထင်လိုက်တာအာပြီးလဲပြီးတော့မဟုတ်သေးဘူးပေါ့ကိုဦးလေးကလည်းပြန်ထွက်လာတဲ့အချိန်အခန်းတကာဝါကိုကျွန်တော်တို့အာကဲဒီမီးပြတ်သွားတဲ့အချိန်ပြီးတော့ကျွန်တော်တို့ကလည်းကဲထွက်ကြမယ်ဆိုပြီးတော့အခန်းပြေကိုထွက်လိုက်ကောထွက်လိုက်တဲ့အချိန်မှာအခန်းတကားပိတ်ခံနေ TV ကိုလှမ်းကြည့်တော့ TV ကပြန်လာနေပြန်အောင်အနဲ့မဟုတ်သေးဘူးပေါ့ TV ကိုပြန်သွားပိတ်လိုက်အောင်ပဲဆိုပြီးတော့အ TV ကိုဝင်ပြီးပိတ်လိုက်တယ် TV ကိုကိုကိုတိုင်ဝင်ပိတ်ပြီးတော့မှပြန်ထွက်လာတဲ့အချိန်အခန်းတကားပိတ်ခံနေ TV ကိုထပ်ကြည့်လိုက်တော့ထပ်ပွင့်နေရောအဲ့ဒါမနက်ပိုင်းမနက်လင်းအားအရန်ကို9နာရီခွဲ10နာရီလောက်အချိန်ကြီးဖြစ်နေပြီ။အာတခါမှလည်းအဲ့လိုမကြုံခဲ့ဘူး။ပြီးတော့ကျွန်တော်အသက်ဝင်နေဆိုလို့ရှိရင်ကျွန်တော်အဲ့တစ်ချိန်ပဲကြုံခဲ့ဘူးရပါတော့။ဒါပေမဲ့အဲ့လိုကြုံပြီးွားတဲ့အချိန်မှလည်းတောက်လျှောက်ပေါ့နောက်ပိုင်းအဲ့လိုမျိုးအချောက်ခံရတာမျိုးပါမျိုးတွေတော့တရေချောက်ခံရတာမျိုးတွေတော့မရှိခဲ့ပါဘူး။အဲဒါပေမဲ့ဒီပေါ့နော်တရေရှိတယ်ဆိုတော့လည်းတကယ်ယုံကြည်သလိုကိုယ်ကလည်းအချောက်ခံခဲ့ရဘူးတဲ့အတွက်အဲတရေချောင်းချင်းကိုခံခဲ့ရဘူးတဲ့အတွက်ကြောင့်မလို့တရေတွေရှိတယ်ဆိုတော့တော့ယုံကြည်ပါတယ်။ရန်ကုန်မြို့ထဲမှာရှိတဲ့ဆေးုံပါပဲ။ဒါပေမဲ့နာမည်တော့ကျွန်တော်ပြောပြလို့မရပါဘူး။ကျေးဇူးတင်ပါတယ်။